တက်ကြွနေအမိုက်ပြန်လာရင်တော့ဒူးတုံမှသေးကြတယ်။ဒါကတော့ makeup ပေါင်ရဲ့အချင်းကြီးရရေတကုံလေးပါရှင်။အခုကတော့ရွာတဲကိုဆင်းပါမယ်ရှင်။အစင်းကတိတ်ပြီးပူစရာမလိုဒီနားအလဲကနေပြီးတော့ခဏကိုလိမ့်လိမ့်ကြလိုက်အောင်မယ်။တောက်ကနေပြီးတော့စောင့်ပန်းပေါ့နော်။ဒီမှာတော့ဒီရွာလန်းတစ်ချောင်းလုံးပါပေါ့နော်။home stay တွေရယ်ပြီးရင် coffee ဆိုင်တွေရယ်ပြီးရင်စားတောက်ဆိုင်တွေရယ်ပေါ့နော်အဲ့ဒါနဲ့တလန်းလုံးပဲပြည့်နေတာပြီးစိုဖီနီယာ shop တွေပေါ့နော်အခုကတော့စမြတ်တို့ရွာလန်းတိုင်းရှောင်နေတယ်ပေါ့နော်ရွာရိုးကိုပေါ့ရွာရိုးကိုပေါ့ရှောင်နေတယ်အဲဘိုက်ကတော့တင်းနေတော့မဲရှိသေးတယ်ရွာထဲမှာဘာရှိလဲနိလေအားစားတာနိလေအားစားတာအရင်သက်ကုံစားတာဆိုတော့လေရွာထဲမှာဘာရှိတယ်တော့ကြည့်လိုက်ပေါ့နော်ဓာတ်ပုံလေးရိုက်မယ်ตราไปๆวิดีโอย้ายเนี่ยเออทําไมย้ายมาเทนเหรอลิเช็ดหึจอเรยอกดอกจอเรยอกดอกมั้ยဟုတ်ကရွာတဲ့ရောက်နေပြီပေါ့နော်မိုးမချုပ်သေးတော့မမောင်သေးတော့တိတ်မလှသေးတော့ဆိုင်လေးထိုင်ပြီးစောင့်နေရလား drinks တစ်ခုရယ်အဲ sausage မှာထားပါတယ်အချင်းနည်းနည်းပါတယ်ပေါ့နော်မွေ့မွေ့ချစ်ချစ်ဒါလေးကတော့ထိုင်းမြောက်ပါsausage တွေပါဒါတော့ပုံစံကတော့ weather chain နဲ့တူတယ်ပေါ့နော် sour pork ဆိုတော့ပတ်တဲ့ချင်ပါပဲတကယ်တော့ပတ်တဲ့ချင်ပါပဲအရင်တော့အချင်းငပြင်းကိုမွမွေးလေးနဲ့ကောင်းချင်းအရသာစီစီလေးရယ်ဒီဟွာလေးရယ်ပေါ့နော်အဲဘယ်လိုပြောဝတ်သားရဲ့အရသာလေးရယ်ပေါ့နော်အေးအေးစီစီလေးချက်ချင်းလေးအရင်တော့အချင်းငပြင်းပေါ့နော်ဒါလေး25ပဲပဲရှိရောဈေးနဲ့တော်တော်တန်တယ်ပေါ့နော်ဈေးနဲ့ကောင်းချင်းတော့စားရတယ်မျိုးရတာမျိုးလေးမြမပြီးမှစားရတဲ့ဝတ်သက်ရှင်ကြတော့အချင်းနဲ့ပြည့်နေနော်နည်းနည်းလေးအချင်းတက်ပြောရမှာဆိုရင်တိုက်ရှာမတူဘူးဟုတ်ပါဘူးဒီဇက်တော့ဖြစ်တယ်မြန်မာပြည်မှာစားရတဲ့ဝတ်သက်ရှင်ရပါမယ်ဒီဟာလေးကြတော့လုံးဝဇက်တော့ဇက်တော့ကောင်းကြီးအဲ့လိုပျော့ပျော့လေးဟိုမှာအဲ့လိုကောင်းကြီးစီစီလေးနဲ့ဝတ်သားလေးရတယ်နင်းနင်းငင်းငင်းလေးနဲ့ရလာလေတော်တော်လေးကောင်းတယ်အချင်းလည်းမပြင်းဘူးနော်ဟုတ်တယ်ဟုတ်တယ်ပြစ်စမုတ်ကြီးနဲ့လည်းမိုက်တယ်မိုက်တယ်မိုက်ဒါကြတော့တော်တော်လေးတန်တယ်25ပတ်ဆိုဘယ်လိုပဲပြောရတန်စားကြည့်တယ်行啊行啊干啥呢哎妈呀你我把你比起来了就没比啊我打给你也行我才能打上你好啦不牛了打你也打你也打靠谱了刚刚才比了ဝယ်စားမယ်ပေါ့နော်ဘလော်ရယ်စားကြည့်လိုက်ပါအောင်မယ်ငါဘက်ဆိုတန်လဲတန်တယ်နော်မွေးနေရောမမအောင် juicy လဲဖြစ်တယ်ပျော့ပျော့ပျော့အေးချိုချိုလေးပေါ့နော်နိုင်嗯我变了不如你了
ဆက်ညသာလည်းမဆိုဆက်ဖြစ်တယ်ကုတ်သားကင်းတယ်နော်ကုတ်သားပြင်မယ်တဲ့ထော်ထော်ထော်လေးနော်ဟုတ်လားဟုတ်ไนส์တခုငါဘက်ဟာဘက်ဆိုတော့ဟုတ်နော်မဆိုပါနော်ဟုတ်တယ်မက်ကန်ပောင်ရွာရဲ့ map လေးပေါ့နော်လက်ပြကြရင်သွားမဲ့နေရာတွေကဘယ်နေရာလဲတော့မသိရေတကွန်မက်ကန်ပောင်ရေတကွန်သွားမဲ့လို့တော့အော်ဒီဟာသွားမှာဒီဟာသွားမှာပြီးရင်ဘာ view point ဆိုလဲမသိ different ဒီဘက်ပြီးရင်အော် this one ဒါ view point ကလည်းတော့ဘာမှမဟုတ်ပါဘူးကြည့်တော့ဆိုလို့ရှင်နော်ဒါမဲ့ sunrise ဆိုတော့လဲသွားတော့တယ်ပေါ့နော်နောက်တော့လဲတရာတယောက်တရာပဲဆိုတော့ပါကြည့်တယ်ပါတယ်။ပါကြည့်တယ်ဟုတ်တယ်။ဟိုအမိုင်းမိုင်းကနေ Welcome to Mega Bar. ပေါ်မှာတော့ဆားရခါ။ဘာဝယ်နေရလဲ? What the chair machine? Thank you so much.ဘာတချင်လေးဝယ်သွားတာပါအရန်စားကောက်လို့မင်းသားလေးပါ Hello Hello အခုကတော့အာ6နာရီခွဲပေါ့နော်မမောင်သေးလို့ခဏစောင့်နေပါတယ်နည်းနည်းမောင်လာလို့ရှင့်လှလာမလားလို့ပေါ့နော်ဘူးစမဲတို့ကြည့်တော့ဆိုရင်တော့ဒီချိန်ထိလူကအရန်ရှင်းတယ်ဆိုတော့ tourist season မဟုတ်တဲ့ခါကျတော့လူတွေကတော်တော်ရှင်းတယ် local တွေတော်တော်များတယ်ပေါ့နော်အဲဒါတော့မှကြက်ကြက်ကြဲကြဲလေးပဲရှိတယ်လူကတိတ်မရှိဘူးပေါ့နော်နည်းနည်းမောင်လာရင်လူတွေများလာမလားပို့ပြီးလာလာမလားပေါ့နော်ခဏလောက်တော့စောင့်နေပါတယ်ပြီးသွားရင်တော့ဟိုတယ်ကိုပြန်မယ်ပေါ့နော်ဟုတ်ပါရဲ့မနေ့ကမနေ့ကြလို့ရှိရင်မနေ့9နိုင်ခွဲသွားမှာ9နိုင်ခွဲသွားမှာဟုတ်တယ်4နိုင်4နိုင်ခွဲလောက်ထားမှာပြီးတော့ပြင်ဆင်အောင်ပေါ့နော်ဆိုတော့ခဏလောက်စောင့်လိုက်ပါအောင်မရှင်အခုကတော့မနက်9နာရီခွဲပေါ့နော်စမက်တို့အဒီ home stay ကကားနဲ့ပဲအနှစ်နေရာသွားမှာပေါ့နော် view point မှာ sunrise သွားကြည့်မယ်ပြီးသွားရင်တော့စမက်တို့ရေတကုန်ဝင်မှာပေါ့နော်အဲ့ဆိုတော့ကားစီးရမယ့်နေရာကိုသွားလိုက်ပါဦးမယ်ကားစီးမယ့်နေရာကိုသွားပါတော့မယ်ရာသီဥတုလေးကနည်းနည်းအေးလို့ဟိုဒီလေးဝင်လာတာပါကျလာတာအေးရပါတော့အေးလာရတော့ဒါမျိုးအဂျူပွိုင်းသွားမယ်ဆိုရှင်အာဒီဝင်လာပါတော့ခုဒီတော့နောက်ပြီးတော့အရန်အေးတယ်ပေါ့နော်အောက်မှာမအေးဘူးဆိုတိုင်းဝင်လာပဲမနေတယ်ပေါ့နော်အရန်အေးတယ်ပေါ့နော်အဲကြောင့်စမြတ်လဲအာချွတ်ချင်လဲချွတ်လို့ရအောင်အောက်ကကောင်းဝင်နေအပေါ်ကနေပြောဒီလိုမျိုးလေးဒါပေမဲ့ရှိုးကအရန်ဒီကမိုင်းအရန် fresh ဖြစ်တယ်ပင်နံလေးတွေအဲ့လိုမျိုးတောတောင်ရဲ့အနံလေးတွေတဘာဝလေးရရပေါ့နော်အဲဒီကိုလာလဲမယ်ဆိုလို့ရှိရင်ဒီနေရာလေးလဲလာလဲတင်နေလာတင်နေပေါ့နော်ဆိုတော့တော့ဒီ Q film view point ရောက်ပြီပေါ့နော်ဒီကနေပြီးတော့ဆိုတော့နည်းနည်းဆက်တက်ရအောင်မယ်အဲဒီနေရာကိုပြန်လာအတွက်တော့ဆိုတော့ခဏနာရီပြန်လာလို့ပြောထားရပေါ့နော်အဲ့ဆိုတော့တက်ကြမယ်တက်ကြနေအမိုင်ပြန်လာရင်တော့ဒူးတုံမှသေးကြတယ်မနေ့ကလည်းတောင်တွေတက်ပြီးတော့ပြန်လာတော့ဒူးတွေတုံOh my god. Long view လေးကအရန်နိုင်အပြင်းမအပြင်းမတော်တော်လာတာ။အခုကတော့တောင်တက်နေပါလေ။ဒီကောင်လေးကို view တွေထူနေရရှိမှာပဲ။အရန်မိုက်တယ်။အေးလေအေးလေအရန်အေးလာ။အောက်မှာနေနော်။အောက်မှာနေမတူဘူးနော်။ဟုတ်တယ်။မာရတာကောင်းရုံတက်။သဘောကျလို့တော်တော်ရဲ့အနံ့နေရတာမြူရည်ရဲ့နော် fresh ဖြစ်တဲ့အနံ့နေရတာဘူးရောတာမဟုတ်ဘူးနော်ထီးယူခဲ့လားပါယူခဲ့โอเคဒီချင်းကြီးလည်းဆောင်းထားပါနော်ဒီမှာမိုးကတော့ရံဖန်ရံကရွာတတ်တယ်အဲ့လိုမျိုးမနေ့ကဆိုလဲရုတ်တရက်ဒီ
နေပူနေပြီးခဏနေထရွာလိုက်တာပဲဟုတ်တယ်ဟုတ်တယ်ဒီမျိုးပေါ့နော်ဒီမှာဟိုအဲ့လိုမြူလဲထူလဲဆိုတော့နည်းနည်းတော့မွိုင်းချာရှိရပေါ့နော်ဆက်ထလိုက်ပါဦးမယ်ဆက်ထလိုက်ပါဦးမယ်ရှက်လိုက်ပြီးတော့ကြည့်ပေးပါဦးယူပွိုင်းလေးရောက်ပါပြီဟောဒါမှ sunrise ကိုမြင်ရဖို့တော့နည်းနည်းတော့ကြာအောင်မယ်ထင်တယ်ကြည့်ရောဘာမှမတွေ့ရဒါမှနည်းနည်းရေစက်လေးကြရတယ်နော်အင်းအဝရမ်းလာဘာမှမမြင်ရပဲလေရမ်းလာတယ်အမှုပြတော့လေတော်တော်မြူနေတယ်ဘောပြီတော့ညွန်တော့ဟိုရှင်းနာလေးမှာ key frame view point ဆိုတဲ့နေရာလေးမှာဓာတ်ပုံလေးရိုက်ပါမယ်ပြီးရယ်ဒီနမတာတာလာကြည့်ပါလားလာပြပေးပါ view လေးဒါမှစမဲအမြင့်ကြောက်တော့လေအရန်အနီးကပ်ကြီးရောမသွားရဲဘူးအပေါ်ရောက်တော့လေအပေါ်ရဲ့အမြင့်ရဲ့အားလားလေးရမြင်ရတာပေါ့နော်အေးချမ်းတော့လေအေးချမ်းနဲ့လာတဲ့အရာလေးရမြင်ရတာチチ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 チタタタタ見べるてね1539とや言いだろ当時よ山壁背を通らん言いてるのもな寝やろすめてんなら東丹の通るもてん有意味ない coffee ဆိုင်လေးနဲ့ရှင်ပcoffee ရတော့ပြီးသားဆိုမှအနံ့ရရင်ပြန်ပြီးတော့တောက်ကျင်တယ်ပေါ့နော်ဒီဆိုင်ပန်ရှင်ကပန်ရှင်လေးကလည်းအရင်သဘောကောင်းတာဆိုတော့လေပြန်သူကဒီ coffee စီတွေကိုသူတို့ရဲ့ဟိုဒီနားတဝိုက်ကဒီမှာပဲစိုက်တယ်ပေါ့နော်ဒီ coffee စီတွေကဒီမှာပဲစိုက်တယ်ဒီတောင်မုံဒီနားတဝိုက်မှာပဲစိုက်တဲ့ coffee စီတွေပေါ့နော်ဒါပေမဲ့မျိုးကတော့ America ကမျိုးလို့တော့ပြောတယ်ပေါ့နော်นั่นกันเนี่ยกูเลยอ่ะบ้านั่นอ่ะบ้านั่นอ่ะเลยมาม่าซาเสียไม่ชื่อจุ้ยเสียไม่ชื่อกูเลยเอ๊ะๆถ่ายเนี่ยกูเลยเล่งมาเล่งมากูเลยอ่ะกูเลยอ่ะยัวตาเลยป่ะเนาะอ่ะซะดีโอจิป่ะแมคกะปองยัวตาเลยมาตองแต่เนี่ยจุดตวยกันมาจุดตวยท่าတော့တောင်းနေတက်လို့ရှင်အဲ့လိုပဲပေါ့နော်ဒါကတော့သူတို့ကဟိုသူတို့ရှိရဲ့နေရာကိုရီးယားလာတာဆိုတော့လေသူတို့ကမကြိုက်လို့ရှင်လည်းလှုပ်ချင်လည်းလှုပ်မှာပေါ့နော်ဒီနေရာလေးလာတယ်ဆိုတော့ကမာလေးကလာပြကမာလေးတယောက်ကလေထိုင်းမလေးတယောက်ကလာပြဒီနေရာလေးလာတယ်ဆိုတော့လာကြည့်ရဒီမှာတော့အမြဲတမ်း limitation လေးလောက်ပေးထားတာ။အောက်မှာ camp လား။တဲလေးတွေနော်။ညာလေးလာရနော်။camping site အပါ။အခုကျတော့ရှင်းရှင်းလင်းလင်းမြင်ရမြူတွေပါတယ်ဒီတော့မှမရှိတော့ဘူးပေါ့နော်။ဒါကကျတော့ camping site ဆိုမြတ်တင်တာကတော့ဟိုလေ။ဟိုမိုးရသည်အခုလိုမျိုးမိုးရသည်မဟုတ်ပဲဆောင်းနှင်းတို့နေရသည်လို့ဆိုလို့ရှင်တော့ဒီနေရာမှာ camp လေးတွေလောက်ပြီးတော့ငားမယ်ထင်တယ်ပေါ့နော်။အခုကတော့စမြတ်တို့မက်ကပ်ပေါင်ရေတကုံသွားနေပါတယ်၁၅မိနစ်လောက်သွားရမယ်လို့တော့ပြောတယ်ပေါ့နော်ပါလိုက်ပါဦးမယ်ဆိုတော့နည်းနည်းတော့မြူပါသွားနည်းနည်းတော့မြူပါသွားအ
အခုကတော့စမြတ်တော်ဒီမဲကံပေါင်ရေတခုံရောက်ပါပြီရေတခုံလေးသွားကြည့်မယ်ပေါ့နော်မဲကံပေါင်ဒီမှာခဏပါပဲ15မိနစ်ပဲ15မိနစ်ပဲပြင်တော့ဟိုတယ်ပြန်ပြီးတော့ breakfast ဆာမယ် breakfast ဆာမယ်ပေါ့နော်ဟိုအဲ့ဟိုတယ်ကလည်းအဲ့ home stay ကလည်းပေါ့နော် breakfast ကပါပြီးသားပါပြီးဘာ dream လည်းမသိဘူးပေါ့နော်ဘိုက်လည်းဆာနေဒါကတော့ makeup ပေါင်ရဲ့အချင်းကရရေတခုံလေးပါရှင်။ဒီရေတခုံကြီးရပါတော့။မြဲကပေါင်ရွာကိုဖြတ်ပြီးတော့စီးနေတယ်လို့ထင်တယ်ပေါ့နော်။ဒီကနေတက်တဲ့လမ်းလေးလည်းရှိ။နော်။ makeup ပေါင်ရေတခုံမတခုတတိယမိတာဒီလိုမျိုးပင်နေမှာတင်ငန်းတွေပတ်တာဘာလို့လဲမသိဘူးပေါ့နော်ဒီရုံရှိရင်လည်းပြောပြပေးပါရှင့်ဖက်တို့ပြန်ရောက်တာကိုက9နာရီခွဲပေါ့နော် breakfast စားဖို့သွားပါမယ်ရှင့် confirmation ရှိတယ် coffee ကတော့မတော့တော်ဘူးလို့စဉ်းစားတာနော်တစ်ခွက်ရှိပြီတောက်တာဒီနေ့မနက်စားလို့ရတယ် cereal ပါရှိရဲ့ cinnamon milk ရှိရဲ့Pink some fruit. Pink cookie later. Okay, let's see. Okay. The cooler sound. Huh? Yen sound. Shema, Lu is here. Can I not? Kali sayin na sati la. Ma sala shi ye. Pink da dressing li ba no? Dressing na mi wu shi ye. Ma da cha sala.ထုတ်စားလို့ရတယ်အသေးရလေးရှိရပါတော့ပြီးရင်ဟိုမှာချက်ဦး sausage ရှိမှမရှိသေးလားမသိပောက်မယ်ထင်တယ်โอเคချက်ဦးကတော့တက်မလားโอเคချက်2 3 โอเค refresh မှာအဲ့လိုပေါင်းမနေပါစားတာတိတ်မကြားစံပြုတ်လိုမျိုးလားမသိပါဘူးဟုတ်လားညီမလေးဒါစံပြုတ်လိုမျိုးလားဟုတ်ကဲ့ဆက်ဒီအာစံတဲ့တမိုင်းရဟွာလေးတဲ့အဲ့ဒီအလေစင်းအစားစားကိုစားပြရတယ်ဟုတ်ကဲ့ဆက်လေးရထဲပေါ့ချမောလေးလည်းထဲမှာပေါ့ကျပါလေအော်ဝတာလို့အဲ့လိုမျိုးအသားတော့ပါအာရရှိရမလားကျုပ်လေးတလုံးလိုက်မယ်ဟုတ်ပြီစားပါမယ်ပြင်စုံလေးစုံလေးရှိမယ်အသားလေးနဲ့ထမင်းနဲ့အာဆုပ်ကတော့အသားလေးမက်ရှ်မှုပါတယ်ပေါ့နော်အဲ့ဒါနဲ့ထမင်းနဲ့အရသာလေးထည့်ပြီးစားအောင်အမြန်များလေးထည့်လာအောင်အရသာတော့ကောင်းဆံပြုတ်လိုမျိုးလေးလည်းမဟုတ်မပြော့ဘူးမိုက်တယ်အေးရန်စားနေတော့ breakfast လေးစားလိုက်ပါအောင်မယ်။ပြီးမှပဲပြန်တွေ့ကြပါမယ်ရှငအစမရခုနေတဲ့ဒီနေရာကြတကယ်တော့ home stay ပေါ့နော်ဒါမဲ့အဲဘယ်လိုပြောရမလဲဆိုတော့ hotel ရှင်းနေဆိုလို့ရှိရင်တော့
ဒီ तू อ่ะ2 star 3 star လောက်တော့ရှိရဲ့ဗောနော်ဟုတ်ကဲ့အဲ तू ရဲ့ဟိုအခန်းအပြင်စင်လေး decoration နဲ့ renovation ပြန်လုပ်ထားတာဟုတ်တယ်ပြီး breakfast ပါတာတွေဗောနော်အဲ့လိုမျိုးသူတို့ရဲ့ service တွေနဲ့ဆိုလို့ရှင်အဲ့အစ်စ်လောက်တော့ရှိတယ်ဗောနော်နေရာကလည်းတော်တော်လေးအဆင်ပြေတယ်ဟိုဈေးကတော့1500ဝန်းကျင်လောက်ရှိတယ်ဗောနော် tax တွေပါတယ်နဲ့ဆိုလို့ရှင် breakfast ပါပြီးတော့1000ဝန်းကျင်လောက်ရှိရပါဘောเนาะဒါပေမဲ့1500ဆိုတာနည်းနည်းလေးတော့ပိုပေမဲ့ဒီမှာအဲကွန်းတွေပါပဲဘောเนาะ1000ဆိုတာအဲကွန်းတွေမပါဘူးပန်ကာလောက်ပဲပါတာဘောเนาะအဲ့ဒီကားကတော့အစားအသောက်တွေအရန်ကောင်းတယ်မင်းညာဆိုလဲเนาะမင်းညာဗီဒီယိုထဲမှာမပါလိုက်ဘူးဘောเนาะမင်းညာတောက်တဲ့အဲတက်ချင်ဆက်ဆိုလဲအရန်ကောင်းတယ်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 ကစွဲကတော့ normal ပါပဲเนาะပုံမှန်ပဲကစွဲကျော်တော့အရန်ကောင်းတယ်အရန်ကောင်းတယ်အနေကင်းမနေ့ကနေကင်းစားရတာဆိုလို့ရှိရင်လည်းတွေ့တဲ့အတိုင်းပဲပေါ့เนาะဒီဗီဒီယိုထဲမှာတွေ့တဲ့အတိုင်းပဲပေါ့เนาะအရန်စားလို့ကောင်းတယ်ဒီနေ့ breakfast ဆိုလို့ရှိရင်လည်းအဆင်ပြေတယ်မိုက်တယ်ပေါ့เนาะအဆင်ပြေသူ့မှာဝါရှိတယ်လေဘာလဲအချို့ပို့အချို့ပို့ရှိတယ်ကျွန်တော်ကမသိတော့ဟုတ်တယ်စားကမသိတော့ဒီလို luggage ကြီးဆွဲပြီးတော့ကုန်ရုံးပြီးတက်လာတာပေါ့เนาะအမေအခန်းလေးကအဆင်ပြေတော့နော်အမောပြေသွားဟုတ်တယ်အခန်းလေးကကျင်းနေဆိုပေမဲ့လည်းတော်တော်လေးအဆင်ပြေတယ်ပေါ့နော်ကွန်ပက်ဖြစ်တယ်နော်တန်တန်ရှင်းရှင်းရှိတယ်မြင်လိုက်တာလည်းကြည်ကြည်လင်လင်လေးရှိတယ်တကယ်တော့3ယောက်နေလို့ရတယ်ပေါ့နော်စမတူက2ယောက်နေတာပေါ့နော်တကယ်တကယ်ကျင်းနေပိုင်းနဲ့လာနေမယ်ဆိုလို့ရှိရင်အဆင်ပြေတော့အဒါကစပွန်ဆာပို့စ်မဟုတ်ဘူးပေါ့နော်ကော့ကိုပဲရှာပြီးတော့ကော့ကိုပဲပါတာပေါ့နော်အာမြန်မာလူမျိုးတွေအတွက်ပို့ပြီးကောင်းတာတကူကကြာတယ်ဒီမှာမြန်မာဝန်ထမ်းရှိတယ်ပေါ့နော်သူကလည်းရမ်းပွေပေါ်ရွေတယ်ပေါ့နော်အဲ့ညီမလေးကဒီမက်ကပောင်ရွာလေးကိုလာမယ်ဆိုလို့ရှိရင်တော့ဒီမှာတဲကြည့်ပါတဲကြည့်ဖို့တဲ recommend လုပ်တယ်ပေါ့နော် Spectro Homestay ကနေပြီးတော့ check out ထလာပြီပေါ့နော်ပုံမှန်တော့7နာရီ check out ထရမယ်ဆိုမယ် Spectro နည်းနည်းနေ့လယ်စာဒီရွာထဲမှာစားကျင်တာနဲ့ဆော့ထွက်လာတယ်ကားကမလာသေးတာနဲ့စမစ်တို့အဲ့လိုအဲ့လိုမရသေးဘူးပေါ့နော်အဲ့တော့ရှေ့ကစမစ်တို့စားကျင်တဲ့ဆိုင်လေးရှိတယ်ခေါ်သွားပေးပါအောင်လေအဲဒီအမဆလို့ရှိရင်တော့စမက်တို့မနေ့တော့ကစားတဲ့ mince pork လေးတွေကိုခရမ်းကျင်သီးတို့အဆက်တို့နဲ့အဲဝတ်သား mince လေးတွေကိုချက်ထားတာပေါ့နော်အရန်စားလို့ကောင်းတယ်ဒီဝက်ခေါကြော်လေးလည်းပါတယ်မြုပ်သီး6ကြော်လေးတွေသွားသေးလည်းပါတယ်ပေါ့နော်ကောင်းကျင်လေးကတော့ဒါနဲ့တွဲစားဖို့အတွက်ကောင်းကျင်လေးကဝယ်ထားတာပါဒါလေးအရန်စားလို့ကောင်းတယ်မနေ့တော့ကလေဒါလည်းထိုင်းမြောက်ပိုင်းအစားစားပဲပေါ့နော်အချက်ပေါင်းရှိအရန်ကောင်ကျွတ်စမြတ်တော့ဆက်ပြီးတော့စားလိုက်ပါအောင်မယ်ခဏနေမှာပြန်တွေ့ပါမယ်စမက်တိုစားလို့လဲပြီးသွားပြီဆိုတော့ခဏနေချင်းမိုင်ကိုပြန်มาတော့မယ်စမက်တိုရဲ့ makeup ပေါင် vlog လေးကိုတော့ဒီမှာပဲအဆုံးသတ်လိုက်ပါတော့မယ်အားလုံးပဲသုတိကြည့်ပြတဲ့တင်ဆက်မြိုင်တင်ပါတယ်နောက် video လေးမှာပြန်တွေ့ကြပါမယ်တာ